True Money Wallet အသုံးပြုနေတဲ့မိတ်ဆွေတွေကိုကျွန်တော်အခုဗီဒီယိုလေးနဲ့ရှင်းပြပေးချင်တယ်အဲ့ဒါကဘာလဲဆိုတော့ဒီ comment လေးကိုကျွန်တော်ဖတ်ပြမယ်เนาะအရင်ဆုံးကျွန်တော်အကောက်အဟောင်းနဲ့ပြန်ဝင်ခြင်းလို့ပြရတယ်ဝင်မရလို့ဖြစ်နေတယ်ဘယ်လိုလုပ်ရမလဲတဲ့ Okay အဲ့ဒီပြဿနာကကျွန်တော်ပြောမယ်เนาะဘာမှခက်တာမဟုတ်ဘူးလွယ်လွယ်လေးပဲတော်တော်များများတိုင်ပတ်နေကြတာကကျွန်တော်တို့ဒီ software တစ်ခုကဗျာဥပမာ base software မဆိုကျွန်တော်တို့ဒီ upgrade version တင်လိုက်တာဖြစ်ဖြစ် version မြင်လိုက်တာပဲဖြစ်ဖြစ်အဲ့ခါကျကျွန်တော် account တွေက log out ထွက်သွားတတ်တယ် log out ထွက်သွားလို့ရှိရင်ကျွန်တော်တို့တွေက log in ပြန်ဝင်ပေးရတယ်အဲ့ဒါသဘာဝပဲဒါပေမဲ့တချို့တော်တော်များများကအကောင့်တွေက log out ထွက်လို့ရှင်းလို့ရှိရင်ကျွန်တော်တို့တိုင်ပတ်ကုန်ပြီအဲ့ခါကျရင်ဘာလို့လုပ်ရမှာမသိဘူးပြောချင်တာဘာမှမခက်ဘူးဗျာအဓိကသိထားမှာကျွန်တော်အမြဲတမ်းပြောရ True Money ကောက်တွေကိုဖွင့်စင်နှုန်းကဖုန်းနံပါတ်မှတ်မိရမယ် password မှတ်မိရမယ် pin နံပါတ်မှတ်မိရမယ်အဲ့ဒီ3ခုပဲအဲ့ဒီ3ခုရှိရဆိုလို့ချင်းမျိုးစုတို့ကြိုက်တဲ့ဖုန်းမှာပြောင်းကြိုက်တဲ့ဖုန်းမှာဝင်လို့ရတယ်အဲ့ဒါအလွယ်ကူဆုံးနည်းလမ်းပဲအဲ့တော့ကျွန်တော်ကလက်တွေ့ပြပေးမယ် Okay အဲ့တော့ကျွန်တော်ပြပေးမယ် True Money software ကိုသွားမယ်ဗျအများစုဖြစ်တာဒီပုံစံ software တွေဝင်တဲ့ခါမှာကျွန်တော်တို့ဒီလိုမျိုးကြီးပေါ့နော်အကောက်က log out ထွက်နေတယ်အဲ့ကျွန်တော်တချို့တော်တော်များများထင်တာအကောက်ပြက်ပြီလို့ထင်တယ်မဟုတ်ဘူးနော်အောက်ကကျွန်တော်ပြောသလို upgrade တင်လိုက်တာဖြစ်မယ်ဒါမှမဟုတ်ရင်ဖုန်းပြောင်းတာဖြစ်မယ် Okay အဲ့တော့ကျွန်တော်ဒီမှာဗျာ sign in ကိုနှိပ်လိုက်မယ်ဗျာဘာခက်လဲ sign in နှိပ်ပြီးတော့ကျွန်တော်ဒီမှာဖုန်းနံပါတ်ရေးထည့်ပေးမယ်ဟုတ်တယ်မလားကိုယ့်ရဲ့ဒီ True Money ဖွင့်ထားတယ်ကိုယ့်ရဲ့ဖုန်းနံပါတ်ရိုက်ထည့်လိုက်မယ် Okay ရိုက်ထည့်လိုက်ပြီဆိုရင်တော်တော်များပြဿနာတက်တာဒီနေရာမှာဒီပုံစံပြပြီဆိုရင်တချို့တော်တော်များများကအကောက်ပြက်ပြီပေါ့နော်တချို့ကြတော့လေဒီနေရာမှာဘာထည့်လို့ထည့်ရမှမသိဘူးကျွန်တော်ပြောခဲ့ပြီးပြီเนาะ True Money အကောင့်တွေဖွင့်တဲ့အခါမှာ password တွေကိုမမေ့ဖို့ပေါ့เนาะကျွန်တော်လည်းဖွင့်တဲ့သူတွေမှန်ရင်ကျွန်တော်အမြဲတမ်းသတိပေးတယ် password တွေကိုမှတ်ထားကြဖို့ပေါ့เนาะဒီနေရာမှာထည့်ရမှာနံပါတ်8လုံး6လုံးမဟုတ်ဘူးเนาะသူဒီမှာသူပြပေးထားတယ် password တဲ့8လုံးပေါ့เนาะ character ပါရမယ်ဗျာအဲ့ဒီနေရာမှာကျွန်တော်တော်များများမှားကြတခုရှိသေးတယ် pin နံပါတ်6လုံးနဲ့မှားကြတယ်ဘယ်လိုမှားလဲဆိုတော့ငွေလွှဲထုတ်တဲ့အခါမှာထည့်တဲ့ pin နံပါတ်6လုံးအဲ့ဒီနံပါတ်6လုံးကိုထည့်ရမယ်ထင်ပြီးတချို့ကဒီနေရာမှာနံပါတ်တွေကဏ္ဍနေသွားပြီးတော့ဒီလိုမျိုးတွေ6လုံးတွေကဏ္ဍနဲ့ကြီးသွားရိုက်နေတတ်တယ်ခါကျရဲခါကျရဲသူဒီလိုမျိုးပြနေတယ်ဝင်လို့မရအောင်သူတောင်းတာ8လုံးကိုတောင်းတာ6လုံးတော့ထည့်နေတယ် Okay အဲ့တော့ဘာထည့်ရမှာလဲ password တွေဟုတ်တယ်မဟုတ်လား password ကိုသိဖို့တော့လိုတယ်ဗျဒီနေရာမှာเนาะကိုဖွင့်ခဲ့တဲ့ password ကိုမသိတော့ဘူးဆိုရင်ပြဿနာတက်ပြီဒါပေမဲ့ပြဿနာတက်ပြီဆိုပေမဲ့လည်းထားအိမစိုးရင်လည်းအသစ်ပြန်လုပ်လို့ရတယ်ကျွန်တော် password အသစ်လုပ်တဲ့နည်းလဲကျွန်တော်ရဲ့ကောက်ထဲမှာတင်ထားပြီးသားเนาะ Okay အဲ့တော့ password မေးဆိုကျွန်တော်ဘာလုပ်မလဲဒီမှာ forget password ကိုနှိပ်မယ်လေဗျာ forget password နှိပ်ပြီးဒီပေါ်တော့မှရှိတယ် ID ဆိုတဲ့နေရာမှာကိုယ့်ရဲ့ password နံပါတ်တွေထည့်မယ်ဒီမှာဖုန်းနံပါတ်ကိုယ့်ရဲ့ဒီဖုန်းနံပါတ်တွေထည့်မယ်ပြီးသွားပြီဆိုရင်ကျွန်တော်ဗီဒီယိုထဲမှာပြထားတဲ့တစ်ဆင့်ချင်းလောက်သွားပြီးတော့ password တစ်ပြန်ရှင်းလိုက်လို့ရတယ်ဘာမှမခက်ဘူးเนาะနောက်တစ်ခုကကျွန်တော်ပြောချင်တာ password တိတဲ့သူဆိုလို့ရှိရင်ဒီနေရာမှာကိုယ့်ရဲ့ password 8လုံးကိုရိုက်ထည့်ပြီးတော့အကောင့်ထဲကိုဝင်လိုက်အဲ့ဒါဆိုရင်အကောက်ကပြန်ရပြီပြက်လည်းမပြက်ဘူးဘာမှလည်းမဖြစ်ဘူးเนาะအဲ့ဒါလေးကိုသတိထားဖို့အရန်ရေးကြီးတယ်ဗျเนาะဟုတ်ပြီအဲ့တော့ကျွန်တော်လက်တွေ့ပြမယ်ကျွန်တော်အကောက်ကိုကျွန်တော် password မှတ်မိတယ်ဗျမှတ်မိတော့ကျွန်တော်ကထည့်လိုက်မယ်เนาะဟုတ်ပြီကျွန်တော်ဒီမှာကျွန်တော် password ကိုထည့်သွားလိုက်တဲ့အခါမှာအားလုံးတွေ့ရတိုင်းပဲ OTP ကျလာမယ်ပြီးရင်ဒီမှာကျွန်တော်တို့ OTP ကျပြီဆိုရင်ဘာမှလုပ်စရာမလိုဘူးဒီကောင်လေးကိုနှိပ်ပေးလိုက်ပဲပြီးပြီဒါဆိုရင်တော့ကျွန်တော်တို့ရဲ့ကောက်ကဒီမှာပုံမှန်တိုင်းပဲပြန်သုံးလို့ရပြီเนาะဒီမှာပတ်စံနေလည်းရှိတယ်ဘာမှမပြောက်ဘူးအကောက်လည်းမပြတ်ဘူး Okay ဒါလို့ဆိုရင်တော့အားလုံးလဲနားလည်မယ်လို့ကျွန်တော်ထင်နေဗျာเนาะတချို့တွေကကိုအရေးကြီးလိုအပ်တဲ့ဟာလေးတွေကိုတော့မှတ်ထားပါသတိထားပါလို့ပြောချင်ပါတယ်ဗျာเนาะဒါလို့ဆိုရင်တော့ကျွန်တော်အခုပြခဲ့တဲ့အတိုင်းပဲနားလည်သွားလိမ့်မယ်လို့ထင်တယ်တချို့တော်တော်များများကအကောက်တွေကိုအခုလိုဖြစ်ပြီးဆိုရင်အကောက်တွေပြက်ပြီးထင်ပြီးတော့နောက်ထပ်ဘာလုပ်ကြလဲဆိုတော့ဖုန်းနံပါတ်တစ်တွေနဲ့ဖြစ်ဖြစ် password စာအုပ်တစ်တွေနဲ့ဖြစ်ဖြစ်အကောက်တွေထပ်ဖွင့်ကြတယ်အရင်မှားတယ်เนาะအဲ့လိုမျိုးမလုပ်ပါနဲ့အခုလိုဖြစ်ခဲ့ရင်ဒီလိုမျိုးပြန်ဝင်မှာ password တကယ်လို့မိတ်သွားခဲ့ပြီဆိုရင်လည်းကျွန်တော်ပြောခဲ့သလိုမျိုး password forget password နှိပ်ပြီးတော့အသစ်ပြန်လုပ်လို့ရပါတယ်ဗျလုံနီးဗီဒီယိုဖိုင်နဲ့ကျွန်တော်ရဲ့ဒီကောက်မှာတင်ထားပြီးသားအားလုံးဝင်လေ့လာလို့ရတယ်ဝင်ကြည့်လို့ရတယ် free ပါအားလုံးတော့နားမလည်ချင်တော့လာမီးလို့ရတယ်အရင်ဦးဆုံးကိုတိုင်အရင်လေ့လာပါအောင်လုပ်ပြီးလို့လုံးဝနားမလည်ဘူးဆိုတဲ့ခါကျမှသာလာမီးဖို့ကျွန်တော်ပြောချင်ပါတယ်တချို့ကြတော့မလေ့လည်းမလေ့လာဘူးကိုတိုင်လည်းမလုပ်ကြည့်ဘူးတခုဆိုလို့ရှိရင်တခြားသူပဲအားကိုးတတ်တယ်ပေါ့နော်အဲ့ဒီကျင့်ကိုကျွန်တော်တို့ဖျောက်ပြချင်ပါတယ်ဘာဖြစ်လို့လဲဆိုကိုတိုင်လုပ်တဲ့ရှင်ကအကောင်းဆုံးဖြစ်ပါတယ်ပေါ့နော်နားမလည်ချင်တော့မေးလို့ရတယ်ပေါ့နော်ဒါပေမဲ့ကိုတိုင်အရင်စမ်းကြည့်ကြပါOkay True Money အကောက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့အနေနဲ့ဖွင့်ချင်တယ်ဆိုရင်ကျွန်တော်စီမှာလာရောက်ပြီးတော့ကူညီတောင်းလို့ရပါတယ်ကျွန်တော် True Money အကောက်တွေကိုကူညီပြီးတော့ဖွင့်ပေးနေပါတယ်ဗျာအားလုံးပဲအဆင်ပြေကြပါစေဗျာ